ောင်းပန်းမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်းပန်းမင်း YouTube Channel မှာပြန်လည်ပြန်ဆိုပါခင်ဗျာကျွန်တော်တို့ Channel ကို Subscribe နဲ့ Like မလုပ်ရသေးဘူးဆိုတော့ပြုလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်မော်ဒီဒီဟုတ်ပြီကောအာတော့ကဲမော်ခွဲရလေခရမနေရရတာအရာအဲ့ဒါမရှိသေးတယ်နဲလေးနေတော့မယ်မလားရှိသေးတယ်အားလုံးပဲမင်္ဂလာပါခင်ဗျာ2023ခုနှစ်ဒီဇင်ဘာ16ရက်နေ့မှာကြာရတဲ့တအောင်းလူမျိုးတို့ရဲ့2935ခုနှစ်တအောင်းနှစ်တကွနေ့မှာတအောင်းတမတော်ထေရနာဝေကနမ်ဆန်မြို့ကိုတင်ပိုက်လိုက်ပြီဖြစ်ပါတယ်ဟုတ်ကဲ့ပါတစ်တညနိခွန်စစ်စရဲအသွင်းမှာနမ်ဆန်မြို့မှာရှိတဲ့စစ်ကောင်စီတပ်မမှုအခြေချကုကဲနဲ့တက်စကန်အလုံးကိုထီနာဝဲကတိမ့်ပတ်ရရှိပြီးဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းရှိနမ်ဆန်မြို့ကိုစစ်ကောင်စီတပ်ကလေးကြောင်းမှအပြင်းအထန်တိုက်ခိုက်ပုံကျဲနေတဲ့ကြားမှာတအောင်တပ်မတော်ထီနာဝဲကနမ်ဆန်မြို့ကိုအပြစ်သက်တိမ့်ပတ်လိုက်ပြီးဖြစ်ပါတယ်။ထီနာဝဲကအုတ်ချုပ်ရည်နယ်မြေတပ်မဟာနှင့်အပြစ်တတ်မှတ်ထားတဲ့နမ်ဆန်မြို့ဟာတအောင်လူမျိုးများအများဆုံးနေထိုင်သည့်မြို့ဖြစ်ပြီးတော့ထီနာဝဲအတိတ်ကလှုပ်ရှားရမြို့လည်းဖြစ်နေပါတယ်။နမ်ဆန်မြို့တဲ့နမ်တူမြို့နဲ့အနောက်တောင်ဘက်မှာရှိပြီးဒီပေါ်မြို့နဲ့အနောက်မြောက်ဘက်မိုင်40အကွာမှာတည်ရှိသလိုထေနာဝေတိမ့်ယူရန်ကြိုးပမ်းနေတဲ့မန်တုံမြို့နဲ့ဆိုရင်မိုင်30ဝန်းကျင်သာကွာဝေးပါတယ်။နမ်ဆန်မြို့မှာရှိတဲ့စစ်ကောင်စီတပ်မ101တပ်မမှုအခြေချကုကန်နဲ့တက်စကန်အလုံးကိုဒီဇင်ဘာ15ရက်နေ့ညနေပိုင်းမှာတအောင်တပ်မတော်ကအလုံးစုံဝင်ရောက်ရှင်းလင်းတိမ့်ပိုင်နိုင်ခဲ့ပြီဖြစ်ပါတယ်။နမ်ဆန်ကတက်စကန်တွေကိုတောင်းတမတော်ထင်နာဝေကတတိယနှစ်ခွန်စစ်စရဲအသွင်းကဒီဇင်ဘာ6ရက်နေ့မှာစတင်တိုက်ခတ်ခဲ့တာဖြစ်ပြီးတော့ဒရင်ပတ်6ရက်ကြာဒီဇင်ဘာ15ရက်နေ့ညနေပိုင်းမှာစစ်ကောင်စီတပ်အပါဝင်တမတော်စက်ယုံရင်းရဲစခန်းအပါဝင်အစိုးရဌာနဆိုင်ရာယုံတွေကိုပါအလုံးစုံသိမ်းပိုက်ရရှိခဲ့ပြီးဖြစ်ပါတယ်။နမ်ဆန်မြို့မှာရှိတဲ့စစ်ကောင်စီရဲ့တက်စကန်တွေဟာကရံဘူးတက်စကန်၊ရဲစခန်း၊ပရမယစီတီကင်းစကန်၊တမတော်လပတ်6စက်ယုံတက်စကန်၊စစ်ကောင်စီဗျူဟာကုန်းကြီးတက်စကန်နဲ့ဟုတ်ကဲ့တက်စကန်တို့အားလုံးကိုပါရှင်းလင်းသိမ့်ပိုက်ခဲ့ပြီဖြစ်ကြောင်းထင်နာဝေကထုတ်ပြန်ထားပါတယ်။နမ်ဆန်မြို့စစ်ကောင်စီတက်စကန်ဟာပခုတ်ကူအခြေစိုက်တမ101လာအောက်ခံခလာရ258မှာလာရောက်ထိုးစစ်စင်စခန်းချတဲ့တက်စကန်ဖြစ်ပြီးတော့တမတော်ရဲ့ထောက်ပို့ထပ်ဖြစ်တဲ့အမှတ်66ကိုနေကိုအခြေချတဲ့မြို့လည်းဖြစ်နေပါတယ်။စစ်ကောင်စီနမ်ဆန်တက်စကန်ကိုတိုက်ခိုက်နေစဉ်အတွင်းမှာစစ်ကောင်စီဘက်ကမန်တုံခလာရ130တက်မှလက်နက်ကြီးအမြောက်များဖြင့်တိုက်ခိုက်ခဲ့ပါတယ်။ဒါပြင် MI-35 AR-42 တွေလေကြောင်းတိုက်ခိုက်မှု Jet Fighter 16 ကြိမ် Y-20 ကြိမ်၅ကြိမ်ကျော်တဲ့အတုံးတွေတိုက်ခတ်ခဲ့ရဆိုပါတယ်။တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကလေကြောင်းနဲ့အကြိမ်ကြီးများစွာလာရောက်ဘုံကျဲတိုက်ခတ်ခဲ့ပြီးတော့နေအိမ်ရှင်းလုံးထက်မှနဲ့မီးလောင်ပျက်စီးခဲ့ပါတယ်။ယူဟာကုန်းတင်ပတ်ရရှိပြီးနောက်ပိုင်းမှာထွက်ပြေးသွားတဲ့ပြူဟာမုန်းနဲ့အပေါင်းအပါ၅ဦးတို့ကိုစစ်တပ်ကဟိုက်ရင်နဲ့လာရောက်ကယ်ဆယ်ဖို့လုပ်ခဲ့ပေမဲ့မကယ်နိုင်ပဲနှောက်ပြန်ဆုတ်ခဲ့ရပါတယ်။နမ်ဆန်တိုက်ပွဲကလာတော့မှာ73ပါပြည့်59ဦးဖမ်းဆီးရမိကြောင်းလဲထင်ရဝဲကဆိုထားပါတယ်။ဒါအပြင်နမ်ဆန်မြို့နယ်မှာစစ်မြေပြင်အတွင်းမှာဖမ်းဆီးရမိတဲ့73ပါတွေကိုထင်ရဝဲကစီဦးစီချုပ်ကတိတ်ဆုံပြီးတော့မိမိတို့အနေဖြင့်73ပါဥပဒေလိုက်နာသည့်အဖွဲ့ဖြစ်ကြောင်းမိမိတို့အဖွဲ့လက်ထက်ရောက်လာမည်ဆိုပါကမေတ္တစစ်ကောင်စီတပ်ဖွဲ့ဝင်မဆိုဂုံတိခါရှိခိုးနဲ့အသက်ချမ်းသာခွင့်ရရှိမည်ဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပါတယ်။ဒါနဲ့လေးရောက်အောင်
တိုက်ပွဲကာလအတွင်းမှာစစ်ကောင်စီရဲ့ဟောင်းဝေဇာလက်နက်ကြီးအပါဝင်လက်နက်မျိုးစုံနဲ့ကြီးပေါင်းမြောင်းများစွာစစ်သုံးဆောင်ပစ္စည်းများတွေကိုပါတင်စီရမိခဲ့တယ်လို့ DNA ကဆိုထားပါတယ်။နမ်ဆာမျိုးဟာတအောင်စောပါများအဆက်ဆက်ကနောက်ဆုံးစောပါကြောက်ခွန်းပန်းစိန်1959ခုနှစ်မတ်လ2ရက်နေ့မှာအာနာတိန်ခံရတဲ့အထိကိုပိုင်အုပ်ချုပ်လာခဲ့တဲ့တောင်ပန်းစတိတ်နန်းဆက်ရမျိုးတစ်မျိုးဖြစ်ပါတယ်။နီပောင်ချောက်ဆလေးနှစ်ကြာအာနာရှင်ရဲ့အုတ်ချုံမအောင်မှာကြာရောက်ခဲ့တဲ့နန်းဆံမျိုးဟာ2023ခုနှစ်ဒီဇင်ဘာ15ရက်နေ့ညနေ3:00ခွဲအချိန်မှာအာနာရှင်စစ်ကောင်စီထံမှအလုံးစုံပြန်လည်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးဖြစ်ပါတယ်။2023ခုနှစ်ဒီဇင်ဘာ16ရက်နေ့မှာကြာရောက်တဲ့တအောင်လူမျိုးတို့ရဲ့2915ခုနှစ်တအောင်နှစ်တကူမှာမိုးလပိုင်ရှင်ဖြစ်တဲ့တအောင်ပီတူလူထုတို့၏လက်ဝဲထံပြန်လည်အနံပေးနိုင်ခဲ့ပြီးကြောင်းသိရပါတယ်။တတိယနှစ်ခွန်စစ်စရေးစတင်တဲ့အချိန်မှယနေ့အချိန်ထိရှမ်းမြောက်ကမြောက်ပိုင်းညောင်မဟာမိတ်တပ်ဖွဲ့ဝင်ကိုကန်တပ်မတော် MNDAA မှချင်းရှိုဟော၊ပုံချန်း၊ကွန်းလုံ၊မုံကိုပန်းဆိုင်၊ကျုကုတ်မြို့တို့ကိုအပြေဝထိန်းချုပ်ပြီးအုတ်ချုပ်ရေးရန်ရဲတွေကိုစတင်လှည့်ပတ်နေပြီဖြစ်ပါတယ်။နန်းဆန်မြို့ဟာတအောင်တပ်ထရနာဝဲကပထမဆုံးသိမ်းပိုင်နိုင်တဲ့မြို့ဖြစ်လာပြီးတော့မူဆန်နန်ကန်မန်တုံမြို့တို့ကိုလည်းထရနာဝဲကပိတ်ဆို့ထိန်းချုပ်ထားနေပါတယ်။စစ်တပ်မှာပဲနန်ကန်တပ်စခန်းကမချဆောင်စီပေါ်တော့စစ်ကောင်စီတပ်မှပို့ဆောင်လက်တဲ့စစ်ကိုလင်းရရတဲ့ကိုအောင်တပ်မတော်ထင်ရတဲ့ကလက်လန်ရှင်းလန်းချင်းပေါင်းရမှာစစ်တုံးပန်းများပါဖန်ဆင်းရမိခဲ့ပါတယ်။နန်ကန်မြို့မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေမချဆောင်စီပေါ်တော့စစ်ကောင်စီတပ်ဟာရဟရည်နဲ့ပို့ဆောင်လက်တဲ့စစ်ကိုလင်းရရတဲ့ကိုအောင်တပ်မတော်ထင်ရတဲ့ကလက်လန်ရှင်းလန်းချင်းပေါင်းခဲ့ရမှာစစ်ကောင်စီတပ်ဗိုလ်ကြီးအဆင့်ပါအလောင်းများစွာနဲ့ဗိုလ်မှုအဆင့်အပါဝင်စစ်တုံးပန်းများတွေကိုဖန်ဆင်းရမိခဲ့တယ်ဆိုပါတယ်။လုံခဲ့တဲ့ဒီဇင်ဘာ12ရက်နေ့မှာစစ်ကောင်စီတပ်ဟာစခန်းတိကုံဘဲတို့စစ်ကူပေးရန်နန်ကန်းမြို့နယ်နန်ကောင်းကြည်ရွာတင်ချန်ကုန်းနဲ့ကွန်းလုံကြည်ရွာဘောလုံကွန်းဘဲမှာရဟရည်နဲ့စစ်ကူလူဝင်အားတရားနေပါ3ကြိမ်လောက်ပို့ချခဲ့ပါတယ်။တမတော်မှပို့ဆောင်လာတဲ့စစ်ကူလူဝင်အားတွေကိုတောင်းတမတော်ထရန်နာဘဲကယမန်နဲ့ဒီဇင်ဘာ15ရက်နေ့အထိလိုက်လံရှင်းလင်းချင်းမုံရမှာစစ်ကောင်စီဘက်ကဖျော်ပြဲဖြစ်ပြီးအကြဆုံးများခဲ့ပါတယ်။ချင်းမုံခံလိုက်ရတဲ့စစ်ကောင်စီဘက်ကပစ္စတိုနလက်လည်းနဲ့မျိုးစုံ38လက်နဲ့ကြီးပေါင်းမြောက်များစွာဆက်တော်ရက်ဆက်ဘိုးကြီးအစင်ပါအလောင်းများစွာနဲ့စစ်သုံးဆောင်ပစ္စည်းတွေကိုပါဖန်စီရမိခဲ့ပါတယ်။ TNW ဘက်ကဖန်စီရမိတဲ့စကကခွန်အမတ်၄နှစ်ကျော်စစ်တုံးပန်တွေကတော့ဘုံမှုမောင်ဆိုင်ကျော်သူကိုပိုင်အမတ်ကြီး၄နှစ်သူမြခွန်တင်တတကြီးမျိုးမင်းတန်းတတအောင်မျိုးခိုင်တတကောင်ထက်စော်တို့ဖြစ်ပါတယ်။စစ်ကောင်စီတပ်ဘက်ကစခန်းမှာကြာဆုံးစေဖို့တော့စစ်ကိုရင်အားပို့ဆောင်တာတွင်လက်နက်ကြီးပစ်ခတ်တာတွေပြင်လေကြောင်းပါနေ့စဉ်အသုံးပြုတိုက်ခိုက်နေပါတယ်။ဒါအပြင်စီရဲပစ်မှတ်မဟုတ်တဲ့ကြေးရွာတွေကိုလည်းနေ့စဉ်ဥတီပစ်ခတ်နေပါတယ်။တရက်ထက်မှာပဲမူဆယ်တရားငါးမှန်ပြွာကုန်းကိုလည်းမြောက်ပိုင်းညောင်သုံးဖက်ကအပြည့်သက်သိမ့်ပတ်ရရှိထားပါတယ်။ရန်ပင်နယ်မြောက်ပိုင်းမူဆယ်တရားငါးမှန်စစ်ကောင်စီရဲ့ပြွာကုန်းကိုမြောက်ပိုင်းညောင်မဟာမိတ်သုံးဖက်ကအပြည့်သက်သိမ့်ပတ်ရရှိထားပြီးတော့လက်နက်ခဲရပါဝင်စစ်ကောင်စီရဲ့သင်္ကန်းနှစ်သိကိုပါတိမ်ပရရှိကြဖြစ်ကြပါလေ။မြောက်ပိုင်းမဟာမိတ်သောဘက်ကရှမ်းပြည်နယ်မြောက်ပိုင်းမှာတတိယနှစ်ခုစစ်စင်းဆက်တင်ပြီးအော်တိုဘာလာမှာစပြီးတော့ယနေ့အချိန်ထိစစ်ကောင်စီရဲ့တပ်စခန်းပေါင်း300နီးပါးတိုက်ခတ်တိမ်ပိုင်နိုင်ခဲ့ပြီးတကြောင်သိရှိရပါလေ။ဒီကဲပါကျွန်တော်တို့ရဲ့တင်ဆက်မှုကိုကျေးဇူးအားပေးတဲ့အသီးသီးကျေးဇူးတင်ပါတယ်ညာ။အားလုံးပဲကိုစိတ်နဲ့ကြမ်းမှရှင်မ်းကြပါစေလို့ဆုမွန်ကောင်းပါ